CEO ရဲ့အချစ်ကိုဈေးပေါ်တယ်ဆိုပြီးလောင်ပြောင်ခဲ့တဲ့အမျိုးသမီး CEO တယောက်ဟာသူ့ရဲ့ရည်စားဖြစ်သူကိုအံ့ဩသွားအောင် Porsche တန်ကားတစ်စီးတိတ်တဆိတ်ဝယ်ထားခဲ့ပါတယ်။သူဟာစိတ်လှုပ်ရှားစွာနဲ့ကားတော့ကိုတန်ဖိုးနေတဲ့ထမ်ပလင်းလေးတစ်ခုထဲမှာဝတ်ထားပြီးလက်ဆောင်ပေးဖို့ပြင်ဆင်ခဲ့တာပါ။ဒါပေမဲ့ရည်စားဖြစ်သူကဒါဟာဈေးပေါ်တဲ့လက်ဆောင်တစ်ခုမှမြင်လိုက်ရတဲ့အခါမှာတော့သူမရဲ့မျက်နှာဟာချက်ချင်းပဲအေးဆက်သွားပါတော့တယ်။သူမဟာအဲ့ဒီပလင်းကိုဓာတ်ပုံရိုက်ပြီးတငယ်ချင်းတွေစီချက်ချင်းပို့လိုက်ပါတယ်။သူမကဒီလူနဲ့ခုနှစ်နှလုံးလုံးတွဲခဲ့ပေမဲ့အခုတော့အမိုက်လိုလက်ဆောင်ညကိုပဲရခဲ့တယ်လို့ပြောလိုက်တာပါသူမရဲ့တငယ်ချင်းတွေကလည်းရည်စားဖြစ်သူဟာအရန်ကတ်ဆေးနေတာပဲလို့ဝိုင်းပြီးလောင်ပြောင်ကြပါတယ်ဒီလိုလက်ဆောင်မျိုးကကလေးတွေပဲပေးတာပါတယ်ဒါကြောင့်အမျိုးသမီးဟာအရန်ကိုဒေါသထွက်သွားပါတယ်ဒါပေမဲ့ CEO ကတော့သူ့ရည်စားရဲ့စိတ်ချနေကိုသတိမထားမိပဲကုန်တင်ကားတစ်စီးနောက်ကိုအမိလိုက်ဖို့ကားကိုအရှိန်မြင့်လိုက်ပါတယ်အဲ့ဒီကုန်တင်ကားပေါ်မှာတော့ Porsche တန်ကားတစ်စီးကိုတင်ဆောင်လာတာပါဒါဟာသူမအတွက်သူပေးမဲ့တကယ်လက်ဆောင်အစ်စ်အမှန်ပါပဲအဲ့ဒီအချိန်မှာအမြဘိုးသမီးကလည်းအဲ့ဒီကားကိုသတိထားမိသွားပါတယ်။သူမရခဲ့တဲ့လက်ဆောင်ကကြွားဖို့တောင်အရေးချင်းမပြည့်မိတာကြောင့်ဒီဘော့ရှိကားကိုပိုင်ဆိုင်ခြင်းစိတ်တွေအရန်ကျင်းပြနေကြတာပါသူတို့ပွဲခန်းသားကိုရောက်တဲ့အခါမှာတော့စယောက်ကသူ့ရဲ့လက်ထောက်စီကိုစာပို့ပြီးဘော့ရှိကားကိုမြေအောက်ကားပါကင်မှာရပ်ထားဖို့ခိုင်းလိုက်ပါတယ်။သူကတော့လက်ထပ်ခွင့်တောင်းဖို့အသင့်ဖြစ်နေပါပြီ CEO ကသူတို့ရဲ့တာယာလှပမဲ့အနာဂတ်ကိုစိတ်ကူးရင်နေချိန်မှာအမျိုးသမီးကတော့သူမရဲ့တငယ်ချင်းတွေစီကဈေးကြီးတဲ့စိန်ခံပစ္စည်းတွေကိုရရှာနေပါတယ်သူမဟာရည်စားဖြစ်သူပေးတဲ့ဈေးပေါ်တဲ့လက်ဆောင်ကိုမြင်ပြီးစိတ်ပြက်နေကြလို့တငယ်ချင်းတွေကလည်းဒါဟာအမိုက်ပဲလို့ဝိုင်းလောင်နေကြတာပါအဲ့ဒီအခါမှာတော့ CEO ကအေးဆက်ဆက်နဲ့ရေမောလိုက်ပါတယ်သူကရည်စားဖြစ်သူကိုကြည့်ပြီးဒီပလင်းထဲမှာသူကိုယ်တိုင်ခောက်ထားတဲ့ကျဲလေးပေါင်း1314လုံးရှိတယ်လို့ရှင်းပြပါတယ်ဒါတွေဟာသူတို့ရဲ့9နှစ်တာပတ်သက်မှုကိုကိုစားပြုတယ်လို့ပြောရင်းဒါဟာတကယ်ပဲအမိုက်လို့ထင်နေရလားဆိုပြီးမေးလိုက်ပါတယ်အမျိုးသမီးကတော့ဟုတ်တယ်ဆိုတဲ့သဘောနဲ့ခေါင်းညှိပြလိုက်ပါတယ်သူမကပလင်းကိုကောက်ကင်လိုက်ပြီး CEO ရဲ့အချစ်ကအရန်ဈေးပေါ်တာပဲလို့လောင်ပြောင်ရင်းကျမ်းပြင်ပုံကိုဖြစ်ပေါက်လိုက်ပါတော့တယ်ပလင်းကွဲသွားတဲ့အချိန်မှာတော့ Porsche ပြန်ကားရဲ့ကားတော်လေးတစ်ခုထွက်ပေါ်လာပါတော့တယ်